sSpring ရဲ့တနေ့စာသတင်းတိုထွားအစီအစဉ်မှာဒီကနေ့ဧပြီလ6ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးဒေါအောင်ဆန်းစုကြည်လမ်းမှာစိုက်ထားတဲ့စိန်ပန်းနီပင်တွေကိုစစ်ကောင်စီဖယ်ရှားတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်မန္တလေးမြို့မှာဒေါအောင်ဆန်းစုကြည်လမ်းလိုမြို့ကန်တွေကသတ်မှတ်ထားကြတဲ့လမ်းမှာစိုက်ပျိုးထားတဲ့စိန်ပန်းနီပင်တွေကိုစစ်ကောင်စီကဖယ်ရှားနေတာတွေ့ရပါတယ်မဟာအောင်မြင်မြို့နယ်မှာရှိတဲ့အဲ့ဒီလမ်းရဲ့လမ်းဘေးတစ်လျှောက်စနစ်တကျစိုက်ပျိုးထားတဲ့စိန်ပန်းမင်းတွေကိုမနေ့ကဧပြီလ5ရက်ကစတင်ပြီးတော့ကရင်းသုံးကအမြင့်ကနေနှုတ်ပြီးဖယ်ရှားပစ်နေတဲ့ဓာတ်ပုံမှတ်တမ်းတွေလူမှုကွန်ရက်မှာတက်လာနေပါတယ်အခုလိုဖေရှားခင်ရတဲ့စိန်ပန်းမင်းတွေဟာပန်းပွင့်နေကြတဲ့အပင်ကြီးတွေဖြစ်နေပြီးတော့အရေးလဲရသလိုလမ်းလဲတာယာနေတာလို့မန္တလေးမြို့ကမြို့သားကြီးတူကပြောပြပါဗျ။စိန်ပန်းနီပင်တွေစိုက်ထားတဲ့ဒေါအောင်ဆန်းစုကြည်လမ်းနီမှာစစ်ကောင်စီတပ်ရဲ့ရဲနာဘုံခန်းမှရှိနေပြီးတော့စိန်ပန်းနီပင်တွေကိုမတွေ့လို့လို့အမြစ်ကနေအခုလိုဖေရှားတာဖြစ်နိုင်တယ်လို့လည်းအဲ့ဒီသတင်းရင်းမြစ်ကဆိုပါဗျ။ဒေါအောင်ဆန်းစုကြည်လမ်းဟာ NLD အစိုးရလက်ထက်မှာစစ်တပ်ဝင်းကိုဖျက်ပြီးတော့ဖောက်လုထားကအကျယ်ပေ60ခန်းနဲ့ပေထောက်နေရရှိပါတယ်။မဟာအောင်မြင်မြို့နယ်မှာ38လမ်းကနေတိတ်ပန်လမ်းအထိအရှိနောက်ဖြန်းလမ်းမရှိတဲ့အတွက်စစ်တပ်သဘောတူညီချက်နဲ့တပ်ဝင်းကိုဖျက်ကဖောက်လုထားဖြစ်ပြီးတော့ဒေသခံတွေအတွက်သုံးဝင်တဲ့လမ်းတစ်လမ်းလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့စစ်ကောင်စီတကြံကိုတပိတ်မှောက်ဖို့ရန်ကုန်မှာလှုံ့ဆော်ရဲဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။စစ်ကောင်စီကျင်းပမယ်လာမယ့်တကြံပွဲတော်ကိုတပိတ်မှောက်ပြီးတော့တော်လန်တကြံဖြစ်ဆင်နွှဲကြဖို့ရန်ကုန်မှာဒီနေ့စတစ်ကာကမ်ပိန်းပြုလုပ်တာတွေရှိလာပါတယ်။လာမယ့်တကြံဟာစစ်တာနာသိမ့်ပြည်နယ်နောက်3ချိန်မြောက်တကြံလေးဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်နှစ်တကြံပွဲတော်တွေမှာလူလူမပါဝင်တဲ့အတွက်စီကားမှုမရှိခဲ့ပါဘူး။ဒီနှစ်တကြံကိုတော့ရန်ကုန်မန္တလေးနေပြည်တော်တွေမှာလမ်းလျှောက်တကြံတွေမန်းတပ်တွေနဲ့စီကားအောင်စစ်ကောင်စီကလုံးပန်းနေတာပါ။ဒါကြောင့်စစ်ကောင်စီရဲ့တကြံမှာမပါဝင်ကြပဲအရင်နှစ်တွေကတကြံလို့တော်လန်တကြံဖြစ်တာဆင်နွှဲကြဖို့ဒီကနေ့ရန်ကုန်မှာတော်လန်လူငယ်တွေကစတစ်ကာကမ်ပိန်းပြုလုပ်ပြီးတော့လှုံ့ဆော်ကြတာတွေ့ရပါတယ်။အပြော်တကြံတူညင်းဆန်၊သွေးနဲ့ပတ်တဲ့တကြံပွဲပြည်သူအားလုံးမဆင်နွှဲစတဲ့ကြွေးကြော်စာသားတွေပါတဲ့စတစ်ကာတွေကိုရန်ကုန်မြို့ကလူစီကားရာနေရာတွေမှာလိုက်လံကပ်ပြီးလူတို့ကိုစော်ဩကြတာပါ။စစ်ကောင်စီဘက်ကလည်းတကြံစီကားအောင်မျိုးကြီးတွေမှာမန်းတပ်တွေစောင့်နေတာဖြစ်ပြီးတော့လမ်းလျှောက်တကြံကိုပါထည့်သွင်းကျင်းပဖို့ပြင်နေပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးက NLD ပါတီဆိုင်ဘုတ်တွေဖျက်ဆီးဖြုတ်ချခံရတဲ့ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။မန္တလေးမြို့ပေါ်မှာရှိတဲ့ NLD ပါတီရုံးဆိုင်ဘုတ်တွေကိုပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းလူတစုကလိုက်လံပြီးတော့ဖျက်ဆီးဖြုတ်ချတာတွေလုပ်နေတယ်လို့ဒေသခံချိုစီကစုံစမ်းသိရှိရပါတယ်။ပါတီဆိုင်မှုဖြုတ်ချတာတွေဟာချမ်းရည်သာဆန်မြို့နယ်မှာရှိတဲ့ NLD ပါတီတိုင်းရုံးနယ်ပသိမ်ကြီးမြို့နယ်ကပါတီရုံးတွေမှာဖြစ်ပွားခဲ့တာပါ NLD ပါတီဆိုင်မှုကိုဖျက်ဆီးဖြုတ်ချရမှာစစ်ကောင်စီတပ်ဖွဲ့တွေနဲ့အတူအရဝတ်တွေပါပါလာကြတယ်လို့ဒေသခံချို့ကပြောပြပါတယ်ချမ်းရည်သာဆန်မြို့နယ်62လမ်းပေါ်မှာရှိတဲ့ NLD ပါတီရုံးဆိုင်ဘုတ်ဖြုတ်ချခံရတဲ့ရုပ်သံဖိုင်ကိုဧပြီလ4ရက်ကစစ်ကောင်စီလော်ဘီလူမှုကွန်ရက်တွေမှာစတင်ပြန့်နှံ့လာပါတယ်အဲ့ဒီတန်ဖိုင်ကပါတီရုံးပေါ်ရမှာတက်ဆင်ထားတဲ့ဆိုင်ဘုတ်ကိုဖြုတ်ချပြီးတော့မြေပြင်ပေါ်ပစ်ချလိုက်တာတွေ့ရပါတယ်။မနေ့ကဧပြီလ5ရက်ညပိုင်းမှာလည်းပသိမ်ကြီးမြို့နယ် NLD ပါတီရုံးဝင်ရောက်ဖျက်ဆီးခံရသလိုပါတီဆိုင်ဘုတ်ပါဖြုတ်ချခံလိုက်ရတယ်လို့ NLD ပါတီဝင်ချို့ထံကသိရပါတယ်။ပါတီဝင်တွေနဲ့ထောက်ခံသူတွေကိုဖမ်းဆီးတပ်ဖြတ်နေတော့ရုံးတွေကိုလည်းမကြည့်နိုင်တော့ဘူးလို့အမည်မဖော်လိုတဲ့ NLD ပါတီဝင်တူကပြောပြပါတယ်။ပြီးခဲ့တဲ့2021ခုနှစ်အတွင်းမှာဆိုရင်မန္တလေးက NLD ပါတီရုံးတွေဘုံခွဲခံရတာတွေရှိခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့2023ခုနှစ်နှစ်စံပိုင်း3လအတွင်းအိုးအိမ်စွန့်ခွာရသူပြည်သူဥယျာဉ်3လကျော်ရှိလာတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။လက်ရှိ2023ခုနှစ်မှာပဋိပက္ခတွေမြင့်တက်လာပြီးတော့နှစ်စံပိုင်း3လအတွင်းမှာအိုးအိမ်စွန့်ခွာထွက်ပြေးရသူရပ်သားပြည်သူ3လကျော်ရှိလာပြီလို့ကုလသမဂ္ဂလူသားချင်းစာနာမှုညှိနှိုင်းရုံး UNOCHA ရဲ့စီရင်ရာသိရပါဗျ။ UNOCHA ရဲ့စီရင်ရာအာဏာသိမ်းပြီးတဲ့နောက်နေရက်စွန့်ခွာတင်းရှောင်ရသူဦးရေဟာ2022ခုနှစ်နှစ်ကုန်ပိုင်းက13သိန်းသာရှိခဲ့ပါဗျ။3လကြာမတ်လကုန်ပိုင်းရောက်မှအဲ့လူဦးရေဟာ14သိန်းအထိရှိလာတာတွေ့ရပါဗျ။အိုးအိမ်စွန့်ခွာပြီးထွက်ပြေးရသူပြည်သူများစုဟာမြန်မာနိုင်ငံလေပိုင်းရပ်ဝန်းစကိုင်းတိုင်းကဖြစ်တယ်လို့သိရပါဗျ။ဒါအပြင်မကွေ၊ပဲခူးတိုင်း၊ကယား၊ကရင်၊ချင်း၊တနင်္သာရီ၊ရှမ်းပြည်တောင်ပိုင်းကဒေသခံပြည်သူတွေပါပါကြတာတွေ့ရပါဗျ။
ကုလသမဂ္ဂကတော့စစ်တာနာတင်ထားတဲ့မြန်မာနိုင်ငံမှာ2023ခုနှစ်အတွင်းလူဦးရေ3000တဘုံ16ရက်တမ6တန်းခန့်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေလိုအပ်မယ်လို့တွက်ချက်ထားပါတယ်။ People's Spring ရဲ့ဒီနေ့စာသတင်းတို့ထွားစီစဉ်မယ်ဖြစ်ပါတယ်ရှင်။